action do the abine live, no? Okay, call me. Action do the abine, Babiogena, Koga, action the Kuro, Tony, Tame, two tega, low sound jenny, the two donny, Mamma two Quabiamu, low sound jenny. Okay, call me, no? Go a defudo lego action dome. Defudo action dome, Obama, Dipoma record the cool line, no? Or demand labidoma new action column. Copy the rechema, Dimala biroma, no? Query and dome. Okay, gradient down at Goga record low line. Okay, Sabi, record Sabi. Adjustment Tome, Toby Toys in the Annie Toby Roma. Query and you like me. You be Toby so in Dimala Bidoma Koga. Visit Helta. Go jaded Helta, okay, Rodali. There you be like. You be Toby so yeah. Ange 45. Okay, 45 degree. You be there so in. Okay, be like. Okay, baby dore chema. Diboma la biro normal gani biroma. Kalao to chembila. Okay, the bonani, the photo yavi. The Osago go aku balochena les or rocolochena. Okay, call me. Roco low pidavi, so in. Stop naila. That's when the Osa pidai. To got the chafu to the cook or rame. The photo. The photo lego got ran a chema, to got the man, Gurian, a shin, clear channel, when the medibon appeared. Gurian, a shin in a tonian, the medicalama tonian. Hobby, no? Tamamo Busun find the cool safety in a diniama massage. I love you, go back at you, to cool lochen a camuma so in. A shin am a ballo bigable lules or debugger box lima a magic chip bigable lule. Or Daleo, Pelame, no? Chachala. Already made the action. The gradients of the action of fine so in the man make failure or failure of engine method the any bit of my gradient 2,000 okay. Do the action set currently a yard machine. Delia Madabido Mako box lay of fame jackalame. Fame like this so in deep oma, Lumule win Dobby, the Lumule win the action, the other G action, no? Win the action, and Cotilama, the tema box fame bit of my lower action musa or tila element. Tima manje pay like baby daughter chema koga aku balom le aku delia go the gradient action la dong me so in clear channel line or okay pay la ta then box ta la lai me di the ma ma ko jai de gradient ko da lai ko jai de so yin tabo ka right da ko jai de hob bi no pi ta so okay pay la ta so yin khona gradient kala chain pi ta ra ne ko ga di bat the ma the cha action got to go and sell out the that's why assembly the hobby no the box lay don't be the boga not could have it on my down shambia so in or the baga food only hobby no the baga food only go safe me so daleo alomless or okay, about dollar, no? Or about my resize or a shine or the mess safe so that hema. Safe so that hema, do got the mess safe so fingy like them, do the mess cheap bed, no? Or call the 12, no? Or Matana, Vietnam, Dika safe 10 year. Or safe 10 year, or user partition see there, user and Photoshop and bit to a desktop, ma saved it. Or desktop, ma saved it so to ga. Go on the channel save chain below long. Okay, hobby no? Or the save so the action box lima or the photo go off recite action run line. Okay, black and white hobby or desktop or touchy me the photo lay win avi. Call me no? Or the go dame recite action run me. Black and white photo live here, desktop or touchy me. I photo here. So, same name, same place. A young photo beat on my balloon. Hobby no? Or Koga Balu letter save the chamber, go you chemu load up here. A sologinagali, the box lady, that pialamino. The box lady, go you chemu the kuru power engine. I'm a don't be the yard. Or dago control. Okay. Or the recite tema koga the safe ma
ဒီ box လေးကို click ချက်နှိပ်ပေးခဲ့လိုက်နှိပ်ပေးပြီးတော့ကွာ resize လေးကို action run နဲ့မယ်ဆိုရင် select မှတ်ပေးတော့ဒီမှာ run လာဒါဆိုရင်သူက channel final step တွေဒီတေးသွားပြီ black and white ဖြစ်သွားပြီအဲ့ဒါအဆင်ပြေပြီးသား box ဘယ်နားမှာ save မှာလဲ desktop ပေါ်မှာ save မယ်အဆင်ပြေတယ် name ပါပေးမှာလဲ1လို့ပေးမယ် okay ပြီးသွားပြီဆိုတော့မှ save နှိပ်လိုက် box ပေါ်လာပြီ okay ပေးလိုက်ဟုတ်ပြီနော်ပြီးတော့ဒီဘက်ကိုသွားမယ်သွားပြီးသွားပြီဆိုရင်ဒါ control Z နဲ့ပြန်သွားလိုက်မယ်နော်ခုနအနေထားအောင် okay အော်ဒီမှာ resize ဒီမှာ save မှာ box ပေးထားတဲ့ box ဆိုတာဒါလေးဟုတ်ပြီနော်အဲ့တော့ပြီးသွားပြီဆိုရင်မလုပ်မလဲ action ကို run ကြည့်လိုက်ဒီမှာ box ပေါ်လာပြီ save မနေရရွေးပေးလို့ရတယ် name ကိုပါပေးမလဲ2ပေးလိုက်ပြီးသွားပြီဆိုရင် save နှိပ်ပေးလိုက်ပြီးသွားပြီဆိုရင် okay ပေးလိုက်ဒါဆိုရင်ဘာဖြစ်ပြီလဲရသွားပြီအဲ့တော့ကိုက desktop ပေါ်သွားကြည့်မယ်ပေါ့ desktop ပေါ်သွားကြည့်မယ်ဆို name 1 2နဲ့သူကဝင်နေလိမ့်မယ် okay ကောင်းပြီအဲ့တော့နောက်တစ်ခုထပ်ပြီးတော့ပြပြပေးမယ်ဘာလဲဆိုတော့သူကကိုက action တစ်ခုလုပ်တယ်နော်အဲ့တော့ action တစ်ခုလုပ်ပြီးတဲ့အချိန်မှာ set တိုးခြင်းလည်းပဲတည်ပြီးတကယ်လို့မလိုချင်တဲ့ဟာတွေဖြုတ်ခြင်းလည်းပဲတည်ပြီးအဲ့တော့ကိုက save ကိုမလိုချင်တော့ဘူးဆို save ကို delete နဲ့ပြီးတော့ဖြတ်ပလိုက်လို့ရပြီအော် save ကမလိုတာမဟုတ်ဘူးအခုလောလောဆယ်မလိုသေးတာပေါ့နော်အဲ့တော့နောက်ကြရင်လိုချင်လိုမယ်ဆိုတဲ့အခါမျိုးမှာကိုကဒီဘက်ဘေးကအမှန်ကြီးလေးကိုသွားပြီးတော့ဖြုတ်ပစ်ခဲ့လိုက်လို့ရတယ် okay အဲ့တော့ကျတော့ဒီအမှန်ကြီးသဘောကဒီထဲမှာဆို step 4ခုပါတယ်1 2 3 4 4ခုမြောက်ကိုအမှန်ကြီးဖြုတ်လိုက်တယ်ဆိုရင်အဲ့တော့သူကဒီ resize ဆိုတဲ့ action ထဲမှာအမှန်ကြီးအနီအောင်လေးပေါ်နေတယ်ဆိုလိုတဲ့အဓိပ္ပာယ်ကဒီထဲမှာမင်းခဏယာယီမသုံးလို့ပိတ်ထားတဲ့ action ပါတယ်ဆိုပြီးတော့သူပြောပြနေပါ okay ကောင်းပြီเนาะအဲ့တော့ဒီအနေထားမှာကိုကသွားပြီးတော့မှဒီ resize လေးကို run မယ်ဆိုပါတော့အဲ့တော့ control Z နဲ့ပြန်ခေါ်လိုက်မယ်เนาะသူမူရင်းတပ်ပုံ site ကို okay အဲ့ resize လေးကို run သွားပြီးတော့ run မယ်ဆိုရင်သူကဒီအဆင့်မှာရက်သွားတဲ့ save တဲ့ဟာပေါ်မလာတော့ဘူးဘာကြောင့်မလို့လဲဆိုတော့ဒီထဲမှာသွားပြီးတော့မှသူကအမှန်ကြီးပေးမထားလို့ okay ကောင်းပြီအဲ့တော့နောက်တစ်ခုပါထပ်ပြီးတော့ပြောပြရရှိအောင်မလဲဆိုတော့သူက action ဒီ layer name တွေကိုမှတ်ပါတယ် layer name တွေကိုမှတ်တယ်ဆိုတော့ကိုကအတက်နိုင်လို့ layer name တွေကိုရှောင်ပြီးတော့အလုပ်လုပ်ပေးရလိမ့်မယ်တကယ်လို့ layer name တွေကိုရှောင်ပြီးတော့အလုပ်မလုပ်ဘူးဆိုရင်သူက action လုပ်တဲ့အချိန်မှာပြဿနာလာတတ်လိမ့်မယ် okay အဲ့ဒါကိုနမူနာပြောပြပေးမယ်ဟောဒါလေးကို delete နှိပ်လိုက်မယ်ဒါလေးကိုလည်းပဲ delete နှိပ်လိုက်မယ်ဒါဒီပုံမှန်ဓာတ်ပုံတို့ဟုတ်ပြီနော်အဲ့တော့ကိုကဒီမှာလာပြီးတော့အရှင်အသစ်တစ်ခုလုပ်မယ်ဟုတ်ပြီနော်အရှင်အသစ်တစ်ခုလုပ်မယ်ဆိုတော့ဘာလုပ်ရရင်ကောင်းမလဲတဲ့ okay ကောင်းပြီအဲ့တော့ဒီမှာ background layer တစ်ခုเนาะအဲ့တော့ဒီ background layer ပေါ်မှာကိုက fake color တစ်ခုလာပြီးတော့ဖြည့်မယ်ဖြည့်ပြီးသွားတဲ့အချိန်မှာအဲ့ဒါကို black mode ပြောင်းပြီးတော့မှကိုကအဆင်ပြေအောင်လုပ်မယ်ခုနက gradient ဖြည့်တာ okay ပုံစံနည်းနည်းပဲကွာလိမ့်မယ်ပြောပြပေးမယ်အဲ့တော့ကိုကအရှင်တစ်ခုလောက်တော့မယ်ဆိုတော့ဒီမှာလာပြီးတော့ record နေလား record မနေခင်မှာအသစ်လောက်ချင်တာဖြစ်တော့ဒီမှာ new တစ်ခုနေပေးပါ new တစ်ခုမှာသူကဘယ်အောက်ထဲမှာသွားမလဲဆိုတော့ဒီ action ဆိုတဲ့ set အောက်ထဲမှာသွားမယ်ဒီပေါ်မှာ name ကဘာဖြစ်မလဲဆိုတော့ fail ပေါ့နော် okay ကောင်းပြီပြီးတော့ရင် record လောက်လိုက်ဒါဆိုရင် record တစ်ခုစပြီး fail ဖြည့်မယ်ဆိုတော့ပထမဆုံး layer တစ်ခုခေါ်မှာဖြစ်တော့ဒီကနေသွားပြီးတော့မှကလေးတစ်ခုနှိပ်လိုက်နှိပ်ပြီးသွားပြီဆိုရင် okay ဒီပေါ်ကနေလာပြီးတော့မှကိုက foreground color ကိုကြိုက်တဲ့ color ရွေးလိုက်ပေါ့နော်အဲ့တော့အစိမ်းအောင်ရွေးလိုက်အဝါရောင်ရွေးလိုက်ရတယ်ပြဿနာမရှိဘူး okay အဝါရောင်ရွေးလိုက်ရွေးပြီးသွားပြီဆိုရင်ဒီမှာနော် set foreground color ဆိုပြီးသူက make layer တစ်ခုလောက်တာခေါ်တယ်ပြီးမှတ်တယ်ပြီးတော့ set foreground color မှတ်ပြီးသွားပြီဆိုရင်ဒီမှာ alter backspace နဲ့ color ဖြည့်ချလိုက် color ဖြည့်ချလိုက်ခြင်းမှာဒီမှာ fill ဆိုပြီးတော့သူက action လေးထပ်ပြီးတော့မှတ်တယ် okay ကောင်းပြီအဲ့တော့ဒီအနေထားမှာကိုက blank mode ချင်းနေတာဖြစ်တဲ့အတွက်ဒီမှာ normal တဲ့ကနေပြီးတော့မှကိုကဒီထက်ကနေ overlay လာတုံးခြင်းနဲ့ click တစ်ချက်အဲ့တော့ set current layer ဆိုပြီးတော့မှနောက်တစ်ခုထပ်ဝင်ဟာ overlay ကမကြိုက်ဘူးပြန်ပြီးတော့ပြင်ခြင်းနဲ့ soft light အဲ့ဒါလေးကတော့မစိုးဒါပေမဲ့တိတ်မကြိုက်ဘူးပြင်ခြင်းနဲ့soft light ကနေပြီးတော့မှ color သွားရွေးပြီးဒီ color လေးမစိုးကြိုက်တယ်ဒါဆိုရင်ဒီလိုမျိုးလေးသဘောကျတယ် okay အဲ့တော့ဘာလာဖြစ်တယ်လဲဆိုတော့သူကကိုတစ်ခုချင်းလိုက်တိုင်းမှာလှုပ်ဆောင်ချက်တွေလာပြီးတော့လှုပ်တယ်ပေါ့နော် okay အဲ့တော့
ဒီလိုမျိုးမဖြစ်အောင်ကိုဘယ်လိုလုပ်လို့ရတယ်လဲဆိုတော့အခုဒီ record လေးကိုရက်လိုက်မယ်နော်သူကအရှင် record ဒီလောက်ဆောင်ကြပဲဖြစ်တဲ့အတွက်အဆင်ပြေတယ်လို့ရက်လို့ရတယ်ပြီးတော့ပြီဆိုရင်ရက်လိုက်အဲ့တော့နောက်ဆုံး step 3ကိုဘာလုပ်မလဲဆိုတော့ shift နဲ့ select မှပြီးတော့ရင် delete နှိပ်လိုက်ဒီ fade ထိရသွားပြီဟုတ်ပြီနော်ပြီးတော့ပြီဆိုရင် normal ပြန်ပြီးတော့ထားလိုက်normal ပြန်ပြီးတော့ထားလိုက်ပြီးတော့ပြီဆိုရင်ကိုက record ဆက်ပြီးတော့လုပ်မယ်ဟုတ်ပြီအဲ့တော့ဒီ step မှာဘယ်ကိုသွားမလဲဆိုတော့ဒီ layer ရဲ့ layer style နဲ့ fx တွေကိုသွားမယ်သွားပြီးတော့အဲ့ထက်ကနေပြီးတော့မှဘယ်ကိုသွားမလဲသူက blending option နဲ့ကိုသွားမယ်ပေါ့ okay blending option နဲ့ကဒီပေါ်တော့ blending mode ကလည်းပဲခုနအမျိုးအစားလေးပဲလေအော်သူကဒီမှာကိုကြိုက်တဲ့ဟာလာရွေးပြလို့ရတဲ့သဘောကဒီဘက်လေးကြည့်ကြည့်အောင်ဘက်ကလာလေးအဆင်ပြေမယ်โอเคအော်ဒီ hook လေးကိုရွေးပေးလိုက်โอเคကိုကဒါအဆင်ပြေသွားပြီဆိုရင်မလုပ်ပေးမလဲပြီးသွားပြီဆိုရင်โอเคပေးလိုက်ဒါဆိုရင်ဒီမှာကသူကလှုပ်ဆောင်ချက်တစ်ခုလေးပဲတိုးတယ်โอเคကောင်းပြီအဲ့တော့ဒီပုံစံမျိုးနဲ့လုပ်ပေးလို့ရတယ်အဲ့တော့အခုပြောချင်တာကလာပြီဟုတ်ပြီနော်အဲ့တော့အခုဘာလုပ်တယ်လဲဆိုတော့သူကဒီ action ထဲမှာသူက layer 1ကို select မှတ်ထားတယ်နော်အဲ့တော့ကိုက background layer ကိုကလစ်တစ်ချက်နှိပ်လိုက်တယ်သူကဒီမှာ select layer background နဲ့ name ကိုကင်ပြီးတော့ဝင်တယ်ဟုတ်ပြီနော်ပြီးတော့တဲ့အချိန်မှာကိုကငါအလုပ်လုပ်ရမှာကအပေါ် layer ဆိုပြီးတော့မှကလစ်တစ်ချက်ပြန်ပြီးတော့နှိပ်လိုက်တယ်အဲ့တော့ select layer 1နဲ့အဲ့တော့ကိုက action တစ်ခုကိုအသုံးပြုပြီးသွားတဲ့အချိန်မှာတကယ်လို့ကိုအသုံးပြုတဲ့ action နောက်တစ်ခုမှာက background layer တို့ layer 1တို့မရှိဘူးဆိုရင်သူကဒီ action လာပြီးတော့မှထပ်ပြီးတော့သုံးတဲ့အချိန်မှာကအဆင်မပြေဘူးတချို့အချိန်တွေမှာကအဆင်မပြေတာလေးလောက်ပဲတချို့အချိန်တွေမှာကကြအကုန်လုံးကမောက်ကမဖြစ်ကုန်တာမျိုးရှိတယ်โอเคကောင်းပြီအဲ့တော့သူကဒီနေရာမှာဒီအချိန်တွေမှာကိုကရက်လိုက်မယ်အဲ့တော့ဒါကိုလာပြီးတော့မှ stop လုပ်လိုက်မယ်အဲ့တော့ကိုကအခုဒီ face ဆိုတဲ့အရှင်ကြီးကို run မယ်ဘယ်လိုမျိုး photo မှာသွား run မလဲဆိုတော့ဒါပိတ်လိုက်မယ်နော်အော် desktop ဘောကတဲ့ခုနက photo okay တဲ့ဒီထက်က photo တစ်ခုရွေးရအောင်ဒီ photo လေးအော်ဒီ photo လေးကသူကဒီမဲ့ lock ဖြောက်တာလားဒါဆိုဒီမှာဒါ layer 0ပဲရှိတယ် layer 0ပဲရှိတဲ့ layer တစ်ခုမှလာပြီးတော့မှ fade အဲ့တော့ဘာလုပ်ပေးမလဲ run လိုက် bounce ကြည့်ကြလိုက်တယ် okay ဘာပြောချင်တာလဲဆိုတော့သူ့ထဲမှာ background layer မရှိဘူးပြဿနာဟုတ်ပြီနော်အဲ့တော့ကျန်တဲ့ဟာအကုန်လုံးအဆင်ပြေ background layer မရှိတော့ဒီလိုမျိုး box နေနဲ့ကို diamond connect နေဘူးအော်ဒီမှာကတော့ background layer တစ်ခုတည်းမရှိတာဖြစ်တော့အဆင်ပြေသွားတယ်ဘာမှပြဿနာမရှိဒါပေမဲ့အဲ့လို box ပေါ်လာပဲအဲ့တော့ဆိုလိုချင်တာကအချင်းလောက်တဲ့ချိန်မှာအတက်နိုင်တော့ layer name တွေကိုရှောင်နိုင်တော့ရှောင်ရအောင်ရှောင်ပြီးလုပ်ပေးပါ okay အဲ့ဒါအဆင်ပြေလိမ့်မယ်ဘာကြောင့်မလို့ဆို layer name မတူဘူးဆိုရင်သူကအရှင်ရှေ့ဆက်ဖို့တော့အကုန်ရှုပ်ကုန်နေမယ်အဲ့တော့ဆရာ layer name မဖြစ်မနေ layer တွေအပေါ်သွားမယ်အောက်သွားမယ်ဘယ်လိုမျိုးလုပ်လို့ရတယ်လဲဆိုတော့အဲ့တော့ alter နဲ့ open square bracket control square bracket closing square bracket နဲ့လုပ်ပေးလို့ရတယ်အဲ့တော့ဒီဘက် photo ကအဲ့တော့ဒီဘက် photo မှာကိုကဒါဒီ layer ပြန်ပြီးတော့ဖြုတ်ချလိုက်မယ်နော်ဖြုတ်ချပြီးသွားတဲ့အချိန်ဒီမှာဒီ fail မှာ action record ပြန်ပြီးတော့အဲ့တော့နော်ခဏလေးဒီ select layer 1နဲ့ background layer 1ကိုက delete နှိပ်ပြီးတော့ထပ်လိုက်မယ် okay ကောင်းပြီအဲ့တော့ဒီအနေထားမှာဘာလုပ်လို့ရတယ်လဲဆိုတော့သူက fail ဖြစ်ပြီးသွားပြီ foreground color တတ်ပြီးသွားပြီ fail ဖြစ်တယ်ဆိုတာဒီထဲမှာသူကနော် foreground color ပြီးတော့ set current layer မှာ layer ဟုတ်ဘာညာဒီ layer style အကုန်သွားတောင်းလိုက်တယ် blend option เนี่ย okay ကောင်းပြီအဲ့တော့ဒီအနေထားမှာသူက okay အရင်တော့ဒီ step တွေကိုဟိုလောက်လိုက်တာပေါ့နော် action သုံးလိုက်တာပေါ့ okay ဒီအနေထားလေးရပြီဆိုတော့အခု action ကိုဆက်ပြီးတော့ run မယ်နော်အော်ဒီမဲ့ record လုပ်လိုက်မယ်လုပ်ပြီးတော့တဲ့အချိန်မှာဒီ layer ကနေအောက် layer ကိုဆင်းကျင်နေဆိုရင် alter နဲ့ဒီမဲ့ select backward layer ရတယ်ဟုတ်ပြီနော် closing square bracket နဲ့ပြီလေတကယ်လို့ကိုကအပေါ်လေးရောက်ပြန်တဲ့ချင်နေဆိုရင် alter နဲ့ခုနက open နဲ့အခုက closing ပြန်နေပြီလားဒါဆိုရင်ဒီမဲ့ set backward နဲ့ select forward/backward နဲ့တွားပေးတယ်
okay အဲ့တော့ဒီပုံစံမျိုးနဲ့ကိုကအရှင်ကိုလောက်ခဲ့လိုက်မယ်ဟုတ်ပြီနော်အဲ့တော့ပြီးသွားပြီဆိုရင် record ကို stop လုပ်လိုက်မယ်အဲ့တော့ဒီဘက်က photo မှာလာမယ်ဆိုတော့သူကဒီမဲ့ဒီအပေါ်လေးရဖြတ်ချပလိုက်အဲ့တော့ဒီဘက် photo တစ်ခုမှာကသူကဘာမပါဘူးလဲဆိုတော့ background လေးရမပါဘူးအဲ့တော့ဒီအရှင်က run ရင်လည်းပဲဒီဘက် photo မှာတော့က background layer နဲ့ဒီဘက် photo မှာက background layer မပါဘူးတဘောက layer name မတူတဲ့အနေထားမှာ run မယ်ဆိုရင်ရော action run အလုပ်ဖြစ်တယ်သူဒီ shortcut key နဲ့တုံးပေးတော့ layer name တွေကို click ထောက်ပြီးတုံးတာကိုရှောင်ပေးတော့ဒီပုံစံမျိုးနဲ့လုပ်ပေးလို့ရတယ် okay ကောင်းပြီအဲ့ဒီတော့ဒီမှာကိုကဒီအဝါရောင်မတုံးညင်ဘူးကိုဘက်က color something တခြား color ကိုတုံးညင်နေဆိုရင်ဘာလုပ်ပေးလို့ရတယ်လဲဆိုတော့ fail မှာတွေ့လားဒီမှာ fail မှာဒီမှာ using foreground color ဆိုတဲ့နေရာမှာဒီမှာ set foreground color မှာကိုကဒီမှာကိုကြိုက်တဲ့ color ရွေးပြသွားလို့ရဆိုတဲ့နေရာမှာဒီဘက်ဘေးက box ကို